เนาะเปลี่ยนเต็นไล่ไปคอมพิวเตอร์มาเปลี่ยนตารู้ยาบาบิပြောကျင်တာကဗျာပြောကျင်တာကအဖြေရရှိရှင်းလေးပါအခုလိုတည်င်းအမှန်မလမတက်လာဘဲနဲ့ကျွန်တော်တို့ကမဝေဖန်သေးဘူးမဝေဖန်ဘူးမတုံ့တက်ဘူးအဲ့တော့ဒါတွေကတုံ့တက်တယ်ဆိုတာကိုကနွားရှိထွန်ကျူးပေါ့နော်ကိုကကြိုးစပြီးတော့ဟိုခေါင်းဆောင်တွေကမပြောဘဲလိုက်ပြောတာအဲ့ဒါသွေးခွဲတဲ့စကားဖြစ်တယ်အခုအနေထားကအမှန်တကယ်ဆိုရင် BGS ဒီစစ်ကောင်စီဖြစ်တာဖြစ်တဲ့အတွက်KNU ကငါတို့အကင်းချင်းချင်းပေါင်းလို့မရဘူးဆိုတိုက်ပေါ့မတိုက်ဘူးဆိုရင် KNU လက်ခဏနေအောင်ပေါ့မရပါဘူးမယူနဲ့ပေါ့အဲ့တော့ဒီလိုပဲပြောရမှာပဲဒါကြောင့်တတိထားကြီးကျွန်တော်တို့ NUG ကဘာမှဝင်မပြောဘူးကျွန်တော်တောင်ပိုင်းတိုင်းစစ်ဌာနချုပ်စစ်ဦးစီးချုပ်ကြီး KNU KNL စစ်ဦးစီးချုပ်ကြီးဘာမှပြောတယ်မကြသေးဘူးတို့အချင်းချင်းတို့ရှေ့ရှင်းရမှာတို့လည်းရမလားလို့စူးစမ်းကြည့်တာပေါ့တို့ BGF ကိုနောက်ဆုံးချိန်အခွင့်အရေးပေးကြည့်တာပေါ့အဲ့လာမမရဘူး BGS ကသူ့ရဲ့ true color သူ့ရဲ့သဘောထားအမှန်ပေါ့သဘောထားအမှန်ကိုထုတ်ပြပြီးဆိုရင်တော့နောက်တစ်ချီတိုက်ပွဲဟာ BGS ကိုလည်းတိုက်ရတော့မှာပဲပြောချင်တာက BGS တွေကိုကရင်နယ်မြေကိုပေးမလာနဲ့တော့မြောက်ပြည်မြို့ပြင်ထွက်လာရင် BGS လည်းတိုက်ပေါ့ရှင်းနေတာပဲရှင်းရှင်းနေတာပဲဘိုးရဲစေးဝါတို့လို့ဆိုလို့သူ့ရဲ့ရွှေကုတ်ကိုလည်းကိုတတ်တိုက်တော့ပေါ့ဒါပဲသူတိုက်ကိုတိုက်ရတော့မှာပဲဒါပေမဲ့အဲ့လိုပဲဖြစ်ချင်လို့ BGS ကိုသူတို့ပူပေါင်းနေတယ်အကောင်းဆုံးသူတို့ဆောင်ရွက်နေတယ်ဆောင်ရွက်လို့မရဘူးဆိုရင်နောက်တစ်ဆင့်သွားမှာပေါ့ဒုတိယမဟုတ်လေကျွန်တော်ပြောသလိုထောင်ချောက်လည်းဖြစ်နိုင်တယ်နှစ်ခွန်ငါတက်တဲ့ကိုပြန်မောင်းတွင်းပြီးမှဝိုင်းတိုက်ရင်ဒီတော့တန်ကြရင်လည်းပြုတ်မှာခုမှနေဆက်မှာကအဲ့လိုဝိုင်းတိုက်လို့မရဘူးနေဆက်မြင်းကြီးပေါ်မှာသူတို့ကိုဘလို့မှလုပ်လို့မရဘူးဒီညနှစ်ခွန်ငါမနေ့ပြင်ညဒုဗက်ခါညနှစ်ခွန်ငါကိုဝိုင်းတိုက်ထည့်လိုက်ရင်တန်ကြရင်လည်းပြောင်းမှာဘာလို့နေဆက်မြင်းမှာဘလို့မှလုပ်လို့မရဘူးသူတို့တိုက်ဖို့စူးစမ်းတယ်ဘာဖြစ်လို့လဲနေဆက်မြင်းကနေဆက်ပေါ်မှာရှိတာပြီးတော့ယူရီးယားကလည်း24နိုင် CGV နဲ့ထိုင်ကြည့်နေတယ်အဲ့တော့ကိုကပေါ်ပေါ်တင်တင်လုပ်လို့မရဘူးကြောက်ချင်တာကအဓိကကသူ့ဘက်ကွဲပါနဲ့ KNU ရဲ့ဥဆောင်မှုကိုစံသေးရမရှိပါနဲ့ KNU ကဥဆောင်မှုကိုစံသေးရရှိရင်အခုက KNU လည်းတန်တရားရှိ NUG လည်းတန်တရားရှိဟိုလူလည်းတန်တရားရှိနေတော်လိုင်းကြီးကဘလို့မဆက်သွားလို့မရဘူးအဲ့တော့ပြည်သူတွေအနေနဲ့အဲ့လိုပောက်တက်ကြရတဲ့ဒင်းတွေကိုအထူးသတိထားရှောင်ကြပါကျွန်တော်တို့ဘာမှမနစ်နာဘူးကျွန်တော်တို့တက်ရင်လေးရင်ကိုရလိုက်တယ်သူတို့ပဲလူတွေအများကြီးကြဆုံးတယ်လက်နက်တွေအများကြီးရတယ်သူတို့အကြီးအကျယ်အဆက်ကွဲတယ်အာဆီယံဒေသတစ်ခုလုံးလမ်းဖြန့်သွားတယ်အခုလဲကျွန်တော်တို့အရှုံးပေးတာလည်းမဟုတ်သေးဘူးအချိန်နေအချိန်ခါရသူတို့စောက်ကြည့်တာထောင်ချောက်ဆင်းတာစည်ရည်ပြူဟာရပြန်ဆုတ်ပေးတာပြီးမှဝိုင်းတိုက်မှာဒုတိမဟုတ်သူတို့အုတ်ချုပ်ရရန်တရားကိုအစင်းသေးယူဖို့အတွက်ယူရီးယားနဲ့အစင်မပြေဖြစ်သေးတာအများကြီးရှိမှာအဓိကကစစ်ကောင်စီတက်ဟာကွန်ကရစ်ကနေဒီဘက်ကိုလုံးဝလာလို့မရတော့ဘူးဆိုရင်အင်းနာမှာရှိနေတဲ့ကနတော့လီကီကိုကအစားအဲ့ဒီတိုက်ပွဲတွေတိုက်ရဲဒီဂုံးတွေအကုန်လုံးကိုသိမ်းရမှာအဲ့တော့အဲ့ဒါအားလုံးဒီသူတို့မှရှိတဲ့စိတ်အင်အားရောသူတို့သွေးတိုးစမ်းတာတွေကိုသူတို့အချင်းချင်းဘယ်လောက်ထိသဘောတူညီချက်ရှိလားမရှိလားတယောက်နဲ့တယောက်မျက်နှာဖုံးနေခွာချနေတာလည်းဖြစ်နိုင်တာပဲအဓိကကတော့တရုတ်အကျိုးစီးပွားပဲပြောသူတို့အကျိုးစီးပွားပဲပြောငြင်းငြင်းချက်နဲ့ဖြည့်ရှင်းလို့ရရင်ဖြည့်ရှင်းကြတာပေါ့ဖြည့်ရှင်းလို့မရရင်တော့သွားရတာပေါ့အဲ့တော့စစ်ပွဲဆိုတာတော့သတိထားရတာပဲပြောချင်တာကစစ်ပွဲတိုက်တာဖြစ်တဲ့အတွက်ကိုယ့်ဘက်ကအောင်ပွဲတွေရထားပြီးသားအောင်ပွဲတွေရပြီးမြို့သိမ်းမှရမယ်ဆိုတာကြီးကတော့အတိတ်ပဲမှမရှိတာဟုတ်ကားလို့ပြောချင်တာကဘယ်သူမှနှစ်ခွန်ငါတက်ရင်ထဲမှာဝင်မထိုင်နိုင်ဘူးနှစ်ခွန်ငါကိုသိမ်းပြီးတော့မောင်းထုတ်ပြီးတော့ဒီတိုက်ထားရတာအဲ့ထဲမှာတက်ရင်ထဲမှာဝင်နေရင်ကိုဘုံကျဲခံရမှာဘယ်သူမှသုံးခွန်ငါထဲမှာ395ထဲမှာ396ထဲမှာမနေဘူးအဲ့တော့သူတို့စီဘူရာရသူတို့ကစားနေတာမြို့ကိုထိမှုကိစ္စသူတို့အချင်းချင်းညှိနှိုင်းတာပြည်လဲဤမပြည်လဲဤဒါကသူတို့အချင်းချင်းထုတ်ပြန်မှာပြောချင်တာက KNU ကသဘောထားထုတ်ပြန်လိမ့်မယ်ထုတ်ကိုထုတ်ပြောရမှာအဲ့ဒီအရာကိုကျွန်တော်တို့ကစောင့်ကြည့်ဖို့လိုတယ်ပြောချင်တာကတရားနဲ့တရားတိုက်ခိုက်နေခြင်းအဲ့တော့
ဘီဂျီအက်ကစစ်ကောင်စီဘက်ကစစ်ကောင်စီတက်ဖြစ်တဲ့အတွက်စစ်ကောင်စီဘက်ကပဲရက်တည်မယ်ဆိုရင်လေတော်လန်ကြီးတွေကစိန်ခေါ်ပြီးတိုက်ရုံပဲရှိပါပေါ့ဒါပဲရှိတာအဲ့တော့ကျွန်တော်အမြင်ပြောရင်အခြေအနေတွေရှုပ်ထွေးနေပါတယ်ဒါပေမဲ့ကံကံရှင်ဖြစ်တဲ့ BGF ကိုကပြောဆိုပြီးရှုသူတော်လကောင်းဒုတိယမဟုတ် KNU အထူးသဖြင့် KNU ကဖိုတိုစောတော်နေအဓိကရှင်းရမှာဘာလို့လဲသူကိုယ်တိုင်ခဏခဏပြောထားတာ KNU ရဲ့သဘောထားထုတ်ပြန်ချက်ဒီလူကြီးတွေရဲ့စကားကိုကျွန်တော်တို့နားထောင်ပြီးမှသာလေကျွန်တော်တို့ကဆက်ပြောလို့ရမှာဒီပြည်မှာတိုက်နေတဲ့လူတွေကတော့ထုံးစံအတိုင်းပဲဟိုသတင်းမှာပြောသလိုပဲသူတို့ဒီအမိတ်ပေးရဆုပ်စုဆုပ်ပဲကိုယ်တော်မဟုတ်ဒါသူတို့အကောင်ဆုံးစဉ်းစားပေးနေတာဘယ်သူမှဆိုလိုချင်တာပေါ့ဒါပေမဲ့ယူထားပြီးတော့အဲ့ဒီပြဿနာတွေကိုဖြေရှင်းလို့မရတဲ့အခါမှာယိုရီးယားနဲ့လည်းပြဿနာရှိနေတဲ့အခါမှာသူတို့လည်းစဉ်းစားစရာရှိတာစဉ်းစားမှာပေါ့ဒုတိယမုံလေးကိုပါအပီးယူဖို့အတွက်အချိန်နေကိုလည်းအချိန်မကြသေးဘူးလို့ထင်လို့လည်းဖြစ်ခြင်းဖြစ်မှာပေါ့အဲ့တော့ကျွန်တော်အမြင်ပြောရရင်တော့ BGF ဆိုတာစစ်ကောင်စီပဲငကိုတဲ့စစ်ကောင်စီပဲနေကြားစောက်တက်ဆိုတာစစ်ကောင်စီတက်ပဲ KNU ကိုတိုင်နေကြားစောက်မတက်ခဲ့မလုပ်ခဲ့ပါဘူးလို့ပြောပြီးတော့ NCA ထိုးပလိုက်တာ KIU ကိုတိုင်နေကြားစောက်တက်ဝင်ရမယ်ဆိုပြီးမဝင်ဘဲနဲ့ KIU က NCA တော့မထိုးဘဲနဲ့ပြန်တိုက်တာနေကြားစောက်တက်ဆိုတာစစ်ကောင်စီကအဲ့ဒီလူတွေကိုမွေးပြီးအဲ့လူတွေကိုလှုပ်ရှားခွင့်ပေးပြီးလုပ်ပိုင်ခွင့်တွေပေးပြီးသူတို့စစ်တပ်ကပဲအုပ်ချုပ်လာတာစစ်တပ်ပဲအဲ့ကြောင့်ကျွန်တော်ပြောတာလေမြန်မာနိုင်ငံရဲ့အသွင်ကူးပြောင်းရေးကာလဟာမြောက်ပိုင်းဖြစ်စင်မယ်အများကြီးကျွန်တော်တို့ရင်ဆိုင်ရအောင်မယ်ဒါသည်ကျွန်တော်တို့နမူနာစံပြပဲမြောက်ပိုင်းဖြစ်စင်မှာရှုပ်ထွေးမှုတွေအများကြီးရှိတယ်အဲ့တော့ပြောချင်တာကကြောရင်နာကသူ့ရဲ့ဘယ်ကတိပေးထားချက်ကိုကျွန်တော်တို့လက်ခံရမှာကျွန်တော်တို့ဖြစ်ကျင်နေမှာမဖြစ်တာရှင်းရှင်းလေးပဲအပွင့်လေးဆုံးပြောရရင်အပွင့်လေးဆုံးပြောရရင်အေးအေးဦးတပောင်းအောင်ဟုတ်တယ်ပါအမရရင်အေးအေးပဲကူပေါ့အဲ့တော့အခုရန်ကုန်ကနေထွက်ပြေးနေတဲ့လူတွေအေးအေးပဲသွားကြပေါ့တို့ဒီမို့ကချင်ပဲသွားကြပေါ့တို့ဒီမို့ကရင်ပဲသွားကြပေါ့ကရင်နီပဲသွားကြပေါ့ဘာကြောင့်ဒီစကားပြောလဲဆိုရင်အေးအေးကပြတ်တယ်အေးအေးကရခိုင်မှာတတ်တက်ပဲရှိရမှာအော်အေးအေးပဲဟိုတပောင်းတဲ့လူအားလုံးဒီ PDF လည်းမရဘူးအေးတက်ဒစိမ့်တအောင်မှာနေရပါညေအောင်ကြည့်ပါเออโตไปได้ลูกนี่อารมณ์ดิเอก็ตุตะเสิบไปตัดมา PDF นี่ล่ะไม่ลงเนี่ยเอตัดแท้วินล่ะวินใจได้ลูกตูไปวินเนี่ยกระฉิ่มแม้ตัวได้ลูกกระฉิ่มตะเสิบไปยามกินยินมาก็จ้ะรอ PDF แล้วไปท่าได้ลูกแก PDF แล้วไปสิจ้องนี่ภွေกวินแล้วไปท่าได้มาดูบ่าวตุเดดาตุเยยัดดีบုံเนี่ยมาดูบ่าวเออยาပြောတာပြီးသားသူဒေတာမှာ local လဲသူလက်မခံဘူးတခြားတက်လဲသူလက်မခံဘူးသူအောက်လာဝင်ရတယ်အေးဒီစိမ့်နဲ့အေးတက်တာလို့လူမျိုးမျိုးဘာသာမျိုးတိုင်းရင်းသားမျိုးသူလက်ခံတယ်ဒါမဲ့အေးပဲရမှာအေးတက်တာပဲဖြစ်မှာကချင်လဲထုံလေး၎င်းပဲဖြစ်ပုံများတယ်ရှမ်းလဲထုံလေး၎င်းပဲ KNU ကကရင်တွေကလွတ်လပ်စွာပေးရတည်ထားတယ်အဲ့ဒီကျေးဇူးတွေကိုမစော်ကားကြပါနဲ့မစော်ကားကြပါနဲ့လွတ်လပ်စွာပေးရတည်ထားတဲ့ကရင်ဒေသမှာတို့တော့သူတို့ဒီကန့်သတ်မှုတွေအများကြီးလုပ်ထားတယ် BGF ကနိုင်တဲ့ဒုဘက်နေတာမဟုတ်ဘူး BGF ကစစ်ကောင်စီပဲအဲ့တော့
ပြောချင်တာကပြောချင်တာကတော်လိုင်းဒေသမှာရောက်လာတဲ့လူသမားတော်တော်များများကိုယ့်သဘောနဲ့ကိုယ်ကရင်ညီကိုရှုသွားကြပြီစကိုင်းမဲကိုရှုသွားကြပြီကိုအားမရတော့အားရတဲ့နေရာမှာတော်ဝိုင်းတိုက်ပေါ့အဲ့တော့သူတို့ကိုကိုကူညီစောက်ရှောက်ထားတယ်သူတို့ရဲ့သူတို့ရဲ့ဒေသတွေကိုမလာခင်တော်လိုင်းရေးမတိုင်ခင်တည်းကသူတို့ရဲ့ဖြစ်နေတဲ့ပြဿနာတွေနှစ်ပေါင်း40 50ကြာ KNU ရဲ့အကွဲပြဲ KNU ကနေသစ္စာဖောက်ွားတာ KNU ကမိခင်အဖွဲ့အစည်းကြာသူတို့ကိုသဘောထားကြီးစွာနဲ့ပြန်လဲကြိုးစိုးနေတာမိခင်အဖွဲ့အစည်း KNU ကိုခြေစုံပစ်ပြီးခြေကန်ထွက်ပြီး DGB ခွဲထွက်ပြီးKNU ကိုစစ်ကောင်စီတက်တဲ့ DGB နဲ့ပေါင်းပြီးပြန်တိုက်ခဲ့တဲ့တမိုင်းကြောင့်အများကြီးရှိတယ်။ဒိုနီလကောင်မဲ KNU ကိုမြေဦးဒေါ်လာရေးမတိုင်ခင်မှာ BGF နဲ့စစ်ကောင်စီနဲ့ပေါင်းပြီးလူပါဝါခဲ့တာတွေအများကြီးရှိတယ်။အဲ့ဒါမြေဦးဒေါ်လာရေးမဖြစ်ခင်တည်းကဖြစ်နေတာ။ဒါတွေကိုကျွန်တော်တို့ကနားလည်ဖို့လိုအပ်တယ်။သူတို့အချင်းချင်းစီးလုံးမှုသွေးထွက်တန်ရုံမှုသူတို့အချင်းချင်းသွေးမထွက်ပဲနဲ့ရမလားသူတို့စီးလုံးကြည့်တယ်ရပြီဆိုလို့သူတို့စိုက်ပွဲစတယ်မရဘူးတစ္ဆာဖောက်တယ်ဒုတိမဟုတ်စစ်ကောင်စီကစစ်ကောင်စီရဲ့အစွမ်းမဲ့ပြန်ပြတယ်ဆိုရင်သူတို့အချင်းချင်းစည်ရင်ရှင်းကြပါပါမရှင်းရမရှင်းခင်ကာလမှာတော့ငကူကူတိတ်တဲ့စကန်းတွေပြန်သိမ်းကူကူထိန်းထားရုံပဲရှိတာနှစ်ခွန်ငါးကအဲ့ဒီတက်ထဲမှာဝင်ထိုင်ုံနဲ့မြပတိကိုဘာမှသူတို့လုပ်လို့မရဘူးကြောကျင်တာကအဲ့ဒီတက်ကိုကိုယ့်ဘက်ကလူညီတယ်ဆိုရင်ညဘက်သွားဝိုင်းတိုက်ရုံပဲရှိတယ်စိတ်ကြိုက်တိုက်လို့ရပြီစိတ်ကြိုက်ကျွန်တော်တို့ညဘက်ကဘုံကျဲလို့ရပြီစိတ်ကြိုက်ကျွန်တော်တို့ drone နဲ့ကျဲလို့ရပြီကြိုက်တယ်လို့လုပ်လို့ရပြီအဲ့တော့အဲ့ဒီချိန်မှာလာအကူညီပေးမယ် BGF တွေကိုလည်းတိုက်ထုတ်လို့ရပြီဟိုတုန်းကလို့ BGF တွေကကိုယ့်ဘက်ကကိုယ့်လူသူ့ဘက်သားပုံစံနဲ့ငါတို့သူတို့ခေါ်ထုတ်ပြီးသွားမယ်ဆိုပြီးလာပြောတဲ့လူကိုပါတိုက်လို့ရပြီအဲ့တော့အဲ့ဒီအဆင့်ကိုဘယ်နေ့ရောက်မှလဲ KNU ကဆုံးဖြတ်မှာပါကိုယ်မှဆုံးဖြတ်ပိုင်권မရှိဘူးတောင်ပိုင်းတိုင်းစစ်ဌာနချုပ်ကို KNU ကစစ်ဦးစီးချုပ်ပါအဲ့ဒါကျွန်တော်တို့ຫນွေဦးတော်လှန်ရေးရဲ့အဓိကအရေးကြီးသောအချက်ပါတောင်ပိုင်းတိုင်းစစ်ဌာနချုပ်သည် KNU ကတာဝန်ယူထားတာဒါဆိုရင်တောင်ပိုင်းတိုင်းစစ်ဌာနချုပ်မှာကရင်နေတူမိုင်းသူရေးနေတာမဟုတ်ဘူးခင်ဗျာတော်လိုင်းရေးသမိုင်းမှာရေးနေတာအခုကျွန်တော်ထပ်ရှင်းပြပါမယ်တောင်ပိုင်းတိုင်းစစ်ဌာနချုပ်ဒီဘယ်အထိတာဝန်ယူထားသလဲမြန်မာနိုင်ငံမှာစစ်တိုင်းဘယ်နှတိုင်းရှိပါသလဲအခုလက်ရှိမြဝတီကိစ္စကိုအသေးအံဖြစ်နေကြလို့ပြောတာမြန်မာနိုင်ငံမှာစစ်တိုင်းဘယ်နှတိုင်းရှိသလဲအခုလက်ရှိစစ်တိုင်း3တိုင်းရှိတယ်အမှတ်တစ်စစ်ဒေသအပေါ်ပိုင်းစစ်ဌာနမြောက်ပိုင်းစစ်ဌာနချုပ်ပေါ့နော်ပြီးတော့အလဲပိုင်းစစ်ဌာနချုပ်တောင်ပိုင်းစစ်ဌာနချုပ်အဲ့တော့မြောက်ပိုင်းကို KIA စစ်ဦးစီးချုပ်ကတာဝန်ယူထားတယ်အားလုံးတောင်ပိုင်းကို KNU စစ်ဦးစီးချုပ်ကတာဝန်ယူထားတယ်အလဲပိုင်းကို K3C ဖြစ်တဲ့ KNI ကတာဝန်ယူထားတယ်ဒါဆိုရင်ကျွန်တော်တို့ကမေးเสียရှိပြီတောင်ပိုင်းတိုင်းမှာ KNU စစ်ဦးစီးချုပ်ကဘယ်အထိတာဝန်ယူပြီးသိမ်းပေးမှာလဲမြောက်ပိုင်းတိုင်းမှာကချင်ကဘယ်မြို့အထိတာဝန်ယူပြီးသိမ်းပေးမှာလဲအလဲပိုင်းမှာကီရင်နီကဘယ်ဒေသကိုတာဝန်ယူပြီးသိမ်းပေးမှာလဲဖြစ်နိုင်တာကဖြစ်နိုင်ကြီးပေါ့နော်မန္တလေးအထီးကိုကချင်ကသိမ်းပြီမှာတောင်ပိုင်းတိုင်းကနေပြီးတော့ရန်ကုန်အထီးကိုကရင်ကသိမ်းပြီမှာနေပြည်တော်တဝိုက်ကိုကရင်ညီကသိမ်းပြီမှာအဲ့တော့ဒီမြဝတီဖြစ်စဉ်လောက်တစ်ခုနဲ့ကျွန်တော်တို့ဘာလို့သွေးကွဲတဲ့ဇကားတွေနဲ့ကျွန်တော်တို့ရဲ့စီဦးစီးချုပ်ဖြစ်တဲ့ KNU ကိုစော်ကားမော်ကားပြောနေကြတာလေရ
ရန်ကုန်ကိုကရင်လာသိမ်းပေးမှာကရင်မသိမ်းပေးရင်ရန်ကုန်ကြဖို့မရှိဘူး NUG လာသိမ်းမှာမဟုတ်ဘူးเนาะမန္တလေးကိုကချင်လာသိမ်းပေးရမှာနေပြည်တော်ကိုကီနီလာသိမ်းပေးရမှာအဲ့တော့ကိုယ့်ကိုလာသိမ်းပေးမယ်ကိုယ့်ရဲ့စစ်ကောင်းဆောင်တွေကိုဒီမြားပဒီကိစ္စ BGA ကိစ္စလောက်နေနေဘာကိစ္စငါတို့ PDF ကြတယ်ဆိုပြီးတော့လာပြီးတော့သွေးဝဲကွဲတဲ့စကားကြီးလာပြောနေတာလေအဲ့တော့ပြောချင်တာကကျွန်တော်တို့တော်လန်ရေးသည်စစ်တိုင်းကြီး၃တိုင်းနဲ့သွားနေတယ်ဆိုတာကျွန်တော်တို့ရဲ့ပြန်ကာဝေးဝင်ကြီးဥယျာဉ်ပေါ်တစ်ချိန်လုံးရှင်းပြနေတာ၃တိုင်းရှိတယ်တော်လန်ရေးကိုအမြင်တူတူလေးနဲ့ PDF တွေကခေါင်းဆောင်သုံးကြတော့အဲ့ဒါကိုဝေဖန်နေတဲ့လူတွေကကျွန်တော်မသိလို့မေးကြည့်တာအဲ့ဒီဘကိုးတို့မွန်တို့ရန်ကုန်တို့ကိုဘယ်သူသိမ်းပေးမှာလဲကေအန်ယူသိမ်းပေးမှာရမှာကေအန်ယူတက်မှာခုနှစ်ခုလုံးပေါင်းပြီးလာတိုက်မှာရမှာအဲ့တော့တလောက်ကြီးမာတဲ့စစ်စင်ရေးကြီးတစ်ခုကိုစဉ်းစားနေတဲ့အချိန်မှာဒီတံတားအောက်ကဒီစစ်သားတရာလောက်1ခွန်9တဲ့ကိုပြန်ရောက်လာတဲ့ကိစ္စကိုဘလို့လို့ပုံကြီးချဲ့ပြီးတော့အကြီးအကျယ် KNU ကိုထိုးနှက်နေကြတာလေသူတို့ကိုကျွန်တော်တို့ယုံပြီးအပ်ထားတာလေသူတို့ကလည်းတိမ့်ပေးမှာလေအဲ့တော့ကျွန်တော်တို့ရဲ့စီဦးစီးချုပ်က PDF ပဲဖြစ်ဖြစ် KNU စစ်သားပဲဖြစ်ဖြစ်ခွဲခြားဆက်ဆံမယ်လို့ထင်နေလို့လားအခုကကျွန်တော်တို့ပြည်မကလူတွေကအဲ့လိုလလခွဲခြားနေလို့ပြဿနာတက်နေတာအများစုကဘာလို့လဲစစ်ကောင်စီကဝါဒဖြန့်တဲ့အုပ်စုတွေဒီမှာလလဝင်ရေးနေကြတာတေချာမြင်အောင်စဉ်းစားကြည့်ပါဒါကြောင့်ကျွန်တော်တို့ဆိုဘယ်လောက်လုပ်လိုက်တာဘာဖြစ်လို့ကျွန်တော်တို့ရဲ့ A group စကားဝိုင်းမှာသူတို့မပါဘူးအဲ့တော့ဒီတယောက်လည်းဘယ်လောက်လောက်ရမှာတဲ့မှာပါလာပြီတဖြည်းဖြည်းနဲ့လူငယ်တွေစည်နေတယ်ဆိုတာစစ်ကောင်စီကစည်နေတာကျွန်တော်မနေ့ကလည်းပြောပြီးပြီစစ်ကောင်စီကအဲ့လူငယ်တွေကိုဖမ်းနေတာအဲ့တော့ပြောချင်တာကကျွန်တော်တို့ဒီအလွန်အမတန်ကြီးမားသောစစ်အာဏာရှင်ကိုတော်လှန်နေတာစစ်တိုင်းတွေစစ်တိုင်းတွေအားလုံးကပူးပေါင်းဆောင်ရွက်မှုတွေနဲ့လုပ်နေတာဒါဒီအကဲဆန်းတဲ့ပွဲတွေပဲအကြောက်လေယူရီးယားကလည်းကျွန်တော်တို့ဘက်မပါဘူးနော်ယူရီးယားကလည်းမပါဘူး BJ ကလည်းစစ်ကောင်စီတက်ပြီးမပါဘူးရပြီပေါ့ဒါတော့ဆိုကိုအသိရပြီလေပြန်တိုက်ပါပေါ့တခြားလူစရာတွေအများကြီးရှိသေးတယ်လောလောဆယ်ကမြပရီမှာရောက်နေတဲ့စစ်ကြောင်းတွေတော့ထွာအောင်မှာဒါအမှန်ပဲကော့ဂရိတ်မှာရောက်နေတဲ့စစ်ကြောင်းတွေအပြောဆုံးမစင်ကြရဘူးသူတို့ KNU နဲ့ BGN နဲ့ကိုတွေးထိုးနေကြတယ်သူတို့ထင်တာကကြံတဲ့လူတွေမသိဘူးလားသိတာပေါ့မပြောတာကျွန်တော်တို့ကမပြောကြသေးတာတွေးထိုးနေကြတယ်ပြည်သူနဲ့ KNU ကွဲအောင်ဒီမြဝတီဖြစ်စဉ်ကိုကြည့်ပြီးဝိုင်းပြီးတွေးထိုးပြီးနေကြတယ်
အခြေအနေကိုစောင့်ကြည့်ပါဦးမရဘူးစောချစ်သူကိုတဲပြီးတော့ KNU ကိုပါအပုတ်ချတာ KNU ရဲ့ခေါင်းဆောင်တွေကိုပါအပုတ်ချနေကြတာကျွန်တော်မသိလို့မေးကြည့်တာရန်ကုန်ကိုဘယ်သူသိမ်းပေးပါလဲလို့အဲ့ဒီအပုတ်ချတဲ့လူတွေလာသိမ်းပေးမှာလား NUG ကမသိမ်းပေးနိုင်ဘူးပြောထားပြီးသား NUG ကစစ်တိုင်းနေအလုံးအတ်ထားတာဒါဒါရိုက်လိုက်ပါဒါရိုက်လိုက်ပြန်တင်တာမဟုတ်ဘူးဒါရိုက်လိုက်ဒါရိုက်လိုက်ပါဒီမှာကျွန်တော် YouTube ဒီဘက်မှာကျွန်တော်တင်ထားတယ် live live ဝင်ပြောလို့ရပါတယ်နော် live ဝင်ပြောလို့ရတယ်ကျွန်တော်အခုပြန် share ပေးမယ်ဝင်ပြောဖို့လည်းအခွင့်အရေးပေးပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုကျွန်တော်တို့ A group ကပဲပြောလို့ရမယ် KNU ကိုအပုတ်ချမဲ့စကားဆိုရင်ပြောခွင့်မပေးဘူးကျွန်တော်တို့လိုက်ပြောနေတဲ့လူတွေအပြောအပြောဆိုဆင်ခြင်ကြစေခြင်း ਨੇ အထူးသဖြင့်ကျွန်တော်နာမည်နဲ့တက်ပြောတော့မယ်ကိုတူလေးအာမီကိုအားပေးနေကြတဲ့သူများအထူးအပြောဆိုဆင်ခြင်ပါအရန် KNU နဲ့ရံမတိုက်ပါနဲ့ကိုတူလေးအာမီကိုအားပေးနေကြသောသူများKNU အကွက်ရပြီဆိုပြီးတော့ BGN နဲ့ထိုးချပြီးတော့အပုတ်မချပါနဲ့အဲ့လောက်ပဲကျွန်တော်ကပြောချင်တယ်အကွက်ပဲလေကိုတူလေးအာမီကနေရာမရှိဘူးလေသူတို့ကတနေရာလောက်ပဲရှိတာတကယ် main က KNL ကဥဆောင်ပြီးတော့ဒါကိုလုပ်နေတာအဲ့ဒီချိန်မှာအခုချိန်မှာ BGA ကစောချွတ်သူရဲ့အခုလိုဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီး KNU လူကြီးပိုင်းတွေကိုအပုတ်ချဖို့အတွက်ကိုတူလေးအာမီကိုအားပေးနေကြတဲ့သူများလိုက်ပြောနေကြတဲ့သူများအပြောဆိုဆင်ခြင်ပါကိုတူလေးအာမီတခုတည်းနဲ့ကရင်ပြည်နယ်ကိုတိုက်နေတာမဟုတ်ဘူးကျွန်တော်တို့ KNU ဟာကျွန်တော်တောင်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့စစ်တိုင်းမှုဖြစ်တယ်စစ်ဦးစီးချုပ်ဖြစ်တယ်ကျွန်တော်တို့ KNU ဟာကျွန်တော်တို့တော်လှန်ရေးအတွက်တောင်ပိုင်းတိုင်းတစ်ခုလုံးကိုတာဝန်ယူထားတယ်။ကော်တီလေးအာမီဟာကရင်ပြည်နယ်မှာရှိတဲ့အစိတ်ပိုင်းတစ်ခုသာဖြစ်တယ်။ DKB ဟာကရင်ပြည်နယ်မှာရှိတဲ့အစိတ်ပိုင်းတစ်ခုသာဖြစ်တယ်။ဘိုချစ်သူတို့အဖွဲ့ BGF ကကရင်ပြည်နယ်မှာရှိတဲ့အစိတ်ပိုင်းတစ်ခုသာဖြစ်တယ်။ကျွန်တော်တို့ KNU နဲ့ KNL စီအူစီချုပ်ဟာကျွန်တော်တို့တော်လှန်ရေးတစ်ခုလုံးကိုတောင်ပိုင်းတိုင်းတစ်ခုလုံးကိုတာဝန်ယူထားသောရန်ကုန်အထိသိမ်းပေးဖို့တာဝန်ယူထားသောစီဦးစီးချုပ်အဖွဲ့ဖြစ်တယ်စကားပြောရင်ဆင်ခြင်ကြပါဒေါ်လန်ရေးကိုအားပေးသလိုလိုနဲ့သွေးခွဲတဲ့စကားတွေမသုံးပါနဲ့ဒါကိုကျွန်တော်ပြောနေတာပိုင်းနိုင်မရောက်ဘူးတတ်မှတ်မထောင်ကြပါနဲ့DKNU, KIA, ကရင်နီတပ်မတော်ကြီးမတိုက်ပေးနဲ့စစ်အောင်မင်းကောင်လိုက်မင်းအောင်လိုက်ကိုတိုက်လို့မရဘူးမယုံမရှိနဲ့ကလစီဦးစီးချုပ်ဒီကျွန်တော်တို့တောင်ပိုင်းတိုင်းစစ်ဌာနချုပ်ຫນွေဦးတော်လန်ရေးရဲ့တောင်ပိုင်းတိုင်းစစ်ဦးစီးချုပ်ဖြစ်တယ်အဲ့ဒီ KNL စစ်ဦးစီးချုပ်ဒီရန်ကုန်အထိသိမ့်ပါဒါသူတောင်းဝKIA စီဦးစီးချုပ်ဒီကျွန်တော်တို့ရဲ့မြောက်ပိုင်းတိုင်းစီဦးစီးချုပ်ဖြုတ်ဒီမန္တလေးထိတောင်ဝင်ယူရမှာဒါကြောင့်သူစကိုင်းတွေအကုန်ဝိုင်းလုပ်ပေးနေတာထိုဒီ၎င်းမဲ့အလဲပိုင်းတိုင်းစီဦးစီးချုပ် KIA စီဦးစီးချုပ်ဒီကျွန်တော်တို့အလဲပိုင်းတိုင်းကိုတောင်ဝင်ယူထားတယ်သူအလဲပိုင်းတိုင်းမှာအကုန်သူတောင်ဝင်ယူရမှာနေပြတော့သူယူရမှာကျွန်တော်တို့ဒီအစုအဖွဲ့နဲ့ဒီစစ်အာဏာရှင်အာဏာယူတွေကိုကျွန်တော်တို့ကတိုက်ထုတ်နေရတာဒီမြဝတီဖြစ်စဉ်ဒီစောချစ်သူဖြစ်စဉ်လားတခုလည်း ਨੇ ကျွန်တော်တို့ရဲ့ခေါင်းဆောင်တွေစီဦးစီးချုပ်တွေအလုံးလုံးနေတဲ့လူတွေကိုတိတ်ခါချခြင်းသူတို့မှအားနေချက်ရှိတယ်သူတို့လည်းသိတယ်ဒါမျိုးပြည်သူနဲ့ရန်တိုက်ခြင်းသွေးခွဲခြင်းကစားအများကိုကျွန်တော်တို့ຫນွေဦးတော်လိုက်ဘက်တော်သားဖြစ်တဲ့လူတွေ ਨੇ လုံးဝလက်မခံနိုင်ဘူးအဲ့တော့
တေချာစကားပြောရင်စင်ကြင်ပြောကြပါ BGF ဆိုတာစစ်ကောင်စီတက်အဲ့ဒါလူတိုင်းသိတယ်သူတို့ပြန်ကောင်းမလားဆိုပြီးလှုပ်ကြည့်တာမကောင်းတော့လဲသူတို့တမျိုးစဉ်းစားရမှာပေါ့ BGF ကပြူစောတိပဲ BGF ကမဘာသာပဲ BGF ဒီ669ပဲ BGF ဟာကြံ့ဖို့ပဲဒီကဘီနဲ့တော့မတူဘူးဒီကဘီကလည်းတော်သေးတယ်ကိုဒီလေးအမီကိုထောက်ခံနေကြတဲ့သူများလွတ်လပ်စွာထောက်ခံခွင့်ရှိတယ်တို့တော့လေကျွန်တော်တို့ຫນွေဥတော်လိုက်ဒဇုံလုံးအတွေ့ကျွန်တော်တို့ရဲ့တောင်ပိုင်းတိုင်းစစ်ဦးစီးချုပ်ကြီးကိုဝေဖန်ဖို့မကြိုးစားပါနဲ့တို့ဒီတောင်ပိုင်းတိုင်းတစ်ခုလုံးကိုတာဝန်ယူထားတာမြဝတီတစ်ခုတည်းတာဝန်ယူထားတာမဟုတ်ဘူးဒါကြောင့်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကစီစီလုံးလုံးနဲ့ဆက်သွားရုံပဲရှိတာမြပတီရရင်တို့ကိုယ့်ဘက်ကပိုအားကောင်းတယ်မရလဲနောက်နေရမှာပေါ့ဒီနေ့မရမနေ့ဖြစ်ရမှာပေါ့ဒါပေမဲ့ကျွန်တော်တို့ရဲ့စီဦးစီးချုပ်တွေကတောင်ပိုင်းတဲ့တစ်ခုလုံးကိုထည့်စင်းစားနေတာဖြစ်တဲ့အတွက်တို့မှစင်းစားစရာချင်းချင်းစရာတက်ရွှေတာတွေတက်ပြောင်းတာတွေမြေပြင်မှာတို့ကြီးအားဘလောက်ရှိတာလဲဘလောက်ခုခံနိုင်တို့အကုန်လုံးထဲထွက်နေရတာကိုကဒီကထိုင်ပြီးငုတ်တို့ထိုင်ပြောနေလို့မရဘူးတို့လို့တို့လုံးနေတယ်တက်ဆိုတာအဆုတ်ရှိမယ်အတက်ရှိမယ်အပြောင်းရှိမယ်အရွေးရှိမယ် sorry ပါနောက်သတင်းဌာနတွေကိုလည်းကျွန်တော်တို့ကကိုချင်းစာရမယ်ကိုချင်းဌာနတွေဆိုလွတ်လပ်တဲ့သတင်းဌာနတွေဆိုအဲ့ဒီဒေသတွေမှာပဲမှီခိုပြီးနေနေရတာတို့တွေလေတရင်ကိုမသေးကြပဲနဲ့တို့လည်းမရေးရဘူးတို့တွေလေတရင်နဲ့မျိုးစုံမေးနေရတာဒါပေမဲ့သေးကြတာတစ်ခုက KNU ကတရင်ထုတ်ပြန်ရမယ် KNU ကဒါတွေကိုရှင်းပေးရမယ် BGF ကရှင်းရမယ် BGF ကတော့ရှင်းတာကျွန်တော်တို့ကသိဆောက်ဆရာမလိုပါဘူး KNU ကရှင်းဖို့လိုတယ်အဲ့တော့ဒီမြဝတီဒီဘူဘူဒီ BGF ကိစ္စတော့လည်းကျွန်တော်တို့လာပြီးသူ့ခွဲဖို့မကြိုးစားနဲ့ကျွန်တော်တို့ကအကြီးကြီးကိုကြံနေတာအကြီးကြီးကိုပြင်ဆင်နေတာဆရာတောင်ပိုင်းမှာမုံလဲတိတဲ့တိုင်းပဲအားမရှိဘူး KNU တစ်ဖွဲ့ပဲရှိတာတောင်ပိုင်းမှာရန်ကုန်ကို KNU ကလာသိမ်းမှရမှာဘကိုးကို KNU လာသိမ်းမှရမှာဒါကြောင့်တို့တက်မှာခုနှစ်ခုနဲ့ပူပေါင်းပြီးမုံကို KNU ကဝိုင်းလုပ်ပြီးမှမုံနဲ့ပေါင်းပြီးတိုက်မှရမှာမုံကြီးပဲလည်းမနိုင်ဘူးတင်းသာကြီး KNU ကဝိုင်းတိုက်မှရမှာအပေါ်ပိုင်းကချင်စစ်ဦးစီးချုပ်ကချင်ရဲ့အောက်မှာဘယ်သူရှိလဲမဟာမိတ်တွေရှိတယ်ညီနောင်သုံးဘွဲ့ရှိတယ်ဒါကချင်နဲ့ပြည်လေတယ်ဝါတွေရှိတယ်တို့ဖွဲ့ထားတယ်အဲ့ဒီအရတော့သူကချင်ကဥဆောင်ပြီးစည်ရီကစားမှာပြေဝလာသိမ့်မယ်မန္တလေးကြီးလာသိမ့်မှာအလေပိုင်းတိုင်းဖြစ်ဖို့များတာကအလေပိုင်းတိုင်းကအေးအေးပါလာဝိုင်းတိုက်ပွဲပြုံများတယ်မတော့ကင်းရင်ဒီမှာအေးအေးတက်တယ်အများကြီးရှိတယ်အေးရအသံမထွက်ဘူးကျွန်တော်တို့တွေရပဲအသံမျိုးစုံထွက်နေတာအဲ့တော့ကင်းရင်ဒီဒေသမှာကင်းရင်ဒီစစ်ဦးစီးချုပ်ကအလေပိုင်းတိုင်းကိုတာဝန်ယူထားပြီးအေးအေးနဲ့ပေါင်းပြီးတော့ဖြစ်ဖို့များတာဒါဖြစ်ဖို့များတာလို့ကျွန်တော်သုံးတာနော်ရပါဒီအော်ဒီနေပြည်တော်နှွားမှာအလဲပိုင်းဒေသတွေကိုနှွားမှာဒါပေမဲ့အဲ့ဒီဥစ္စာတွေအားလုံးဒီဟန်ချက်ညီညီတန်ဆုံတီးဝိုင်းလိုပဲအချိန်နေအချိန်ခါကိုကြည့်ပြီးသူတို့တိုက်မှာကိုလူတွေတခုခုဖြစ်သွားရင်အားပေးရမယ်အစားကိုလူတွေအားလို့ဟာစိတ်တက်မကြနဲ့နော်တို့နော်လဲလဲပြန်ထနော်ပြောရမယ်အစားအပုတ်ပြောတယ်အပြစ်ပြောတယ်ဝိုင်းထောင်းတယ်ဆိုတဲ့အကျင့်ဇိုးတွေကိုပြင်းမို့လို့တို့တို့စစ်တိုက်နေတာတို့နိုင်ကျင်လို့တိုက်တာဗျာအသက်တွေပေးပြီးတိုက်နေတာဗျာတို့ကကိုယ့်နဲ့ပို့ပြီးတော့မြဝတီကိုပို့လို့ကျင်တာဗျာအခုနေမြဝတီရလို့စီးပွားရေးကောင်းရင် KNU အများကြီး
ထောင်တက်သွားမှာအင်အားကောင်းမှာ KNU အသိဆုံးမယ်အဲ့တော့သူတို့အခြေအနေကြဖြစ်တာကိုကျွန်တော်တို့ကအားပေးရမယ်အစားအားစိတ်တက်မကြနဲ့နော်ပြန်တိုက်မယ်ငါတို့ပြန်လုပ်မယ်ပြောရမယ်အစားဝိုင်းပြီးတော့အပြစ်ထိုင်ပြောခြင်းဝိုင်းပြီးတော့သွေးခွဲခြင်းဟာမျိုးတော်လာရေးအတွက်ဆိုးကျိုးကိုပဲဖြစ်စေပါအဲ့ဒီအကျင့်ဆိုးတွေကိုပြင်ဖို့လိုတယ်မှန်တယ်စစ်ကောင်စီဘက်ကလူတွေကတော့ပြောမှာပဲဒါသူတို့ဘက်ကပြောမှာပဲကျွန်တော်တို့ကလက်ကိုမကြည့်ဘူးကိုယ်မှာကိုသားသမီးပဲဖြစ်ဖြစ်ကိုညီကိုမတော်ဖြစ်ကိုဇနီးမယားဖြစ်ဖြစ်ကိုလင်ယောက်ကြားဖြစ်ဖြစ်ကိုအဖေအမေဖြစ်ဖြစ်ကိုညီသူငယ်ချင်းလဲကြသွားတာမအောင်မြင်တာကိုအားပေးရမယ်အစားဘယ်လိုဖြစ်လို့မင်းအသုံးမမကျတာကွာမင်းကဘာဖြစ်တယ်လာပြောနေလို့ရမလားစုပေါင်းကြပါညီညွတ်ကြပါဝိုင်းပြီးတော့ကူညီကြပါအားပေးကြပါဖေးမကြပါအဲ့တော့ဒီအကျင့်ဇိုးတွေကိုပြင်ပါဒါကြောင့်ကျွန်တော်ပြောဒီမြဝတီဒီကျွန်တော်တို့ရဲ့စံပြမျိုးဖြစ်တယ်လို့ကျွန်တော်ပြောခဲ့ပြီးသားမြဝတီဒီကျွန်တော်တို့စံပြပြပြောတယ်မြဝတီဖြစ်စင်မှာကျွန်တော်တို့အကျင့်ဇိုးတွေမပြင်ဘူးဆိုရင်ကျွန်တော်တို့မြို့သိမ်းတိုက်ပွဲနိုင်ငံသိမ်းတိုက်ပွဲတွေဖြစ်လာအဲ့ဒီအကျင့်ဆိုးတွေနဲ့ပြဿနာတွေအများကြီးလာအောင်မှာဘယ်သူမှဘာဖြစ်မယ်မသိသေးဘူးသူတို့တပ်ဆိုင်ရာစစ်ဦးစီးချုပ်ကျွန်တော်တို့အားကိုးတဲ့ KNU ရဲ့စစ်ဦးစီးချုပ် KNL ရဲ့စစ်ဦးစီးချုပ်တို့သူဖြည့်ရှင်းပါလိမ့်မယ်ရှိရှိလေးအခုနှစ်ခွန်ကားတက်ကိုကျွန်တော်တို့ချင်းောင်းတဲ့မောင်းတွင်းလိုက်ပြီဝိုင်းတိုက်ညှက်ပြီးတိုက်ဒီညမာတွေအပြီးကြတယ်နေဆက်မှာလုံးလို့မရဘူးမတိုက်ချင်ရင်တော့မတိုက်ဘူးပေါ့လက်နဲ့လည်းပြေးမချနိုင်တော့သူတို့ကိုယုံလဲမယောတော့အပြက်ရှင်းတော့ရှိသမျှ drone တွေတပြက်တော့အဲ့မှာအကူတက်ကျဲချလိုက်တော့သူတို့မကြောက်လို့တာနှစ်ခွန်ကားတဲ့ပြန်လာရဲတယ်ဆိုရင်ကိုလည်းပြက်ပြက်သားသားဆော်တော့ပေါ့အလံပြူတောင်းတာလည်းခွင့်မပြုတော့ဘူးသူတို့ကိုလက်နဲ့ချတာလည်းခွင့်မပြုတော့ဘူးအပြက်ရှင်းရမယ်အချိန်ကြာအကြောင်းဤကိုများခင်ဗျာကျွန်တော်တို့ဒီစီးလုံးကြပါကျွန်တော်တို့ဒီအားပေးကြပါအချင်းချင်းအားပေးကြပါအချင်းချင်းသွေးကွဲတဲ့ဇာတ်တွေမသုံးပါနဲ့ညီညွတ်ကြပါကျွန်တော်တို့ဒီအရှိတ်ဆက်သွားစရာအများကြီးရှိသေးတယ်ဖြစ်တင်တာကဒီညမှာနှစ်ခွန်ငါးကိုဝိုင်းတိုက်ကြပါလို့ဝိုင်းပြောရမှာဒီချိန်နေဆက်မြင်းပေါ်မှာတိုက်လို့မရဘူးဒီညမှာဝိုင်းတိုက်ကြပါရှိသမျှ drone တွေနဲ့အကုန်တက်ကျဲဟိုအဲ့ဒါကိုဝိုင်းပြီးအကြံဉာဏ်ပေးရမှာအဲ့တော့အကျင့်ဆိုးတွေပြင်ပါအားပေးပါဒီချိန်မှာ KNU ကိုအားပေးရမယ်ဒီချိန်မှာကရင်စစ်သားတွေကိုအားပေးရမယ်ဒီချိန်မှာမြေပြင်မှာတိုက်နေတဲ့ PDF တွေကိုအားပေးရမယ်မြေပြင်မှာတိုက်နေတဲ့စစ်ကြောင်းတွေစစ်တပ်စစ်ကြောင်းကော်ပိုရာစစ်ကြောင်းစစ်ကြောင်းမှုတွေကိုအားပေးစကားပြောရမှာဘယ်လိုဖြစ်လို့သွေးခွဲတဲ့စကားတွေနဲ့အပြစ်ပြောတဲ့စကားတွေလာပြောနေကြတာတော့ကျွန်တော်ထပ်ပြောမယ်ရန်ကုန်ကို KNU လာသိမ်းရမှာမန္တလေးကိုကချင်လာသိမ်းရမှာနေပြည်တော်ကိုကီရင်နီနဲ့အေအေလာတိုက်မှရမှာအဲ့ဒါကျွန်တော်တို့စစ်စင်ရေးပဲအဲ့ဒါမဟုတ်ဘူးဆိုရင်ဘာမှဆက်လုပ်လို့မရဘူးအော်ကိုကိုလာသိမ်းပေးမဲ့လူကိုကိုကဘလောက်အားပေးမှလဲဘလောက်ညီညွတ်မှလဲဘလောက်ဖေးမှမှလဲဘလောက်နှစ်သိမ့်မှလဲကိုယ့်အကိုရွေးချယ်ကြရမှာရန်ကုန်သားတွေကိုထပ်ပြောလိုက်မယ် KNU လာကယ်မရန်ကုန်လွတ်မြောက်မှာမန္တလေးသားတွေကိုထပ်ပြောလိုက်မယ်ကချင်လာကယ်မမန္တလေးလွတ်မြောက်မှာနေပြည်တော်ကလူတွေကိုထပ်ပြောလိုက်မယ်ကရင်နီနဲ့အေအေလာကယ်မနေပြည်တော်လွတ်မြောက်မှာအကိုဘသူကိုအာကိုတင်တယ်လဲကိုဘသူကနေအကူကြီးယူတင်တယ်လဲဘသူကိုဖေးမတင်တယ်လဲဆိုတာကျွန်တော်တို့ပါကိုအောင်တော့နဲ့ကိုစဉ်းစားရမှာဒ
ီအသေးဖွဲကိစ္စဒီမျိုးတစ်မျိုးလောက်ကိစ္စဒီတက်ရင်တင်းလောက်ကိစ္စစရင်နဲ့တော့မတည်ကျွန်တော်တို့တက်ရင်ပေါင်းမြောင်များစွာတိုက်ရအောင်မှာရင်းတရားစီမံချက်တော့ဦးမပြည့်သေးရင်းပေါင်းပြင်းပေါင်းမြောင်များစွာကျွန်တော်သိမ်းရအောင်မှာတိုက်ရအောင်မှာဒါကြောင့်ကျွန်တော်တို့ပတ်စံကျွန်တော်ရဲ့ triangle မှာသတိကံမှာထိတ်ဆုံးသည်ပတ်စံညာဘက်ကတောက်သည်အင်အားဘယ်ဘက်ကတောက်သည်စီလုံးညီညွတ်မှုစကိုင်းမကွေးကအထက်ပိုင်းမှာပါတယ်လေမြမပြည်အထက်ပိုင်းမြောက်ပိုင်းမှာပါတယ်လေကချင်သိမ်းပြည်မှာစစ်တိုင်းသုံးတိုင်းပဲကျွန်တော်တို့မှာရှိတယ်မြောက်ပိုင်းအပေါ်ပိုင်းမြန်မာပြည်အပေါ်ပိုင်းမြောက်ပိုင်းတိုင်းကို KIA စစ်ဦးစီးချုပ်ကတာဝန်ယူထားတယ်ကျွန်တော်တို့ရဲ့စစ်ဦးစီးချုပ်ဘယ်သူမှအစ်စစ်ဦးစီးချုပ်လာပြလာမလို့နဲ့မပေးဘူးတောင်ပိုင်းတိုင်းကိုကျွန်တော်တို့ KNU စစ်ဦးစီးချုပ် KNLA စစ်ဦးစီးချုပ်ကတာဝန်ယူထားတယ်ဘယ်သူမှစစ်ဦးစီးချုပ်လာမလို့နဲ့မပေးဘူးအလဲပိုင်းတိုင်းကိုကရင်ပြည်စစ်ဦးစီးချုပ်ကတာဝန်ယူထားတယ်ဘယ်သူမှလာမလို့နဲ့မပေးဘူးအဲ့ဒါဒီဒီຫນွေဦးတော်လာရဲ့စစ်ဦးစီးချုပ်၃ရောက်ပဲအဲ့တော့ကိုကဘယ်မှာပါနေလဲကိုမေးပြီးတော့ဘယ်ဖွဲ့ဖို့ကိုကအားပေးရမလဲကိုမေးကိုလာသိမ့်ပေးမယ် KNU ကိုရန်ကုန်မြို့ကနေထိုင်ဆဲနေရင်တော့ sorry ပဲပေါ့ဘသူကလာပြီးအပတ်စစ်တွေကအမှန်တည်းအမှန်တရားကိုကြောက်ရွံ့ပြနေတာမြောက်ပိုင်းတိုင်းတောင်ပိုင်းတိုင်းအလဲပိုင်းတိုင်းတိုင်းသုံးတိုင်းပဲရှိတယ်အန်ယူဂျီလာမတိုက်ပေးဘူးပြောပြီးသားအန်ယူဂျီကာကွယ်ရေးဝန်ကြီးကတော်တော်နဲ့ညှိနှိုင်းပေးနေတာပဲရှိတယ်ထောက်ပံ့နိုင်ပဲရှိပဲလာတိုက်မှာအဲ့ဒီ CRD လာတိုက်မှာစစ်ကောင်စီလည်းသိပြီးသားဒါကိုသိလို့အမျိုးမျိုးကျွန်တော်တို့တွေးလိုက်ခွဲနေတာဘာဖြစ်လို့လဲကျွန်တော်တို့အန်ယူဂျီရဲ့ဝန်ကြီးဥယျာဉ်မှအကုန်လုံးအဲ့ဒါတွေပြောထားပြီးသားတေချာကျွန်တော်တို့ကနားမထောင်မိတာတော့မသတိမထားမိကြတာစစ်ကောင်စီကအကုန်သိတယ်လားဒီနှစ်ခွန်ငါးလောက်ကိုစည်ရင်တော့မရှိဘူးထပ်ပြောလိုက်အောင်မင်း BGF ကိုစည်ရင်တော့မရှိဘူး BGF ရဲ့ဖာကင်ခေါင်းကင်ဖာကင်စစ်ကောင်စီကိုတော့ကျွန်တော်တို့ကစည်ရင်တည်းမထားတာအဲ့တော့ BGF လောက်ကစည်ရင်တည်းတော့မရှိဘူးရှင်းနေတော့ကျွန်တော်ပြောတာစည်ရင်တည်းတော့မရှိဘူးဒီနှစ်ခွန်ငါးလောက်မနိုင်ဘူး BGF လောက်မနိုင်ဘူးဆိုရင်ကျွန်တော်တို့စစ်ကောင်စီကိုစည်ရင်တည်းတော့မရှိဘူးသူတို့ရဲ့ခေါင်းကင်ဖခင်ကြီးစစ်ကောင်စီကိုတော့ကျွန်တော်တို့စည်ရင်တည်းမရှိဘူးမြင်အောင်ကြည့်ပါတော်လိုင်းကြီးကအဲ့တော့လူကြီးတွေစီဦးစီးချုပ်တွေသူတို့လို့သူတို့သိတယ်ထင်နေတာကဟာတိုင်းရင်းသားတွေကကိုတေသားကိုလုပ်မယ်ငါတို့ကိုထားခဲ့မယ်အဲ့လောက်သဘောထားမသိသိဘူးကိုစိတ်နဲ့နှိုင်းမယိုင်းတဲ့ကိုစိတ်နဲ့ကိုမနှိုင်းကြနဲ့အကုန်လုံးစီစဉ်ထားပြီးသားအဲ့ဒါကိုလည်းထက်ကထုတ်ပြောထားပြီးသားဗျသတိမထားမိကြတာကျွန်တော်ပြောတာအပွင့်လင်းဆုံးပြောတာအချိန်နေအချိန်ခါရိုးရအစိုးရသူတို့အများကြီးချင်းချိန်နေတယ်အဲ့တော့သူတို့လို့ပါလိမ့်မယ်ကျွန်တော်တို့ကဒီချိန်မှာအားပေးရမယ်ဖေးမရမယ်အပုတ်မချပါနဲ့အထူးသဖြင့်ကော်တူလေးအာမီကိုအားပေးနေကြတဲ့သူများကိုအထူးပြောချင်တယ် KNU ကိုမတိုက်ခိုက်ပါနဲ့ဒါဒီတော်လိုင်းရေးအတွက်အကောင်းကျိုးမဟုတ်ဆိုးကျိုးပါ
ဒါကြောင့်ညီကိုများခင်ဗျာထရင်းနေတဲ့စကားကိုပြောကြရတာကျွန်တော်တို့ကအားပေးတယ်ဩ BGM များကောင်းသွားရင်လည်းမစိုးဘူးပေါ့မကောင်းတော့လည်းပြန်ချရုံကြီးတော့ဘာခက်လို့လဲသူ့မပြောနဲ့သူ့ရဲ့ခေါင်းကိုင်ဖားခင်ကြီးစစ်ကောင်စီဟူတာကျွန်တော်တို့စဉ်းရင်းနဲ့မရှိဘူးဒါနဲ့ရှင်းတဲ့စကားလည်းမရှိတော့ဘူးကျွန်တော်ပြောချင်တာဘယ်သူမှမဘသူကိုမထားခဲ့ဘူးလာသိမ်းမှာရန်ကုန်ကို KNU လာသိမ်းမယ်မန္တလေးကို KIA လာသိမ်းမယ်နေပြည်တော်ကို AA နဲ့ဒုတိယမဟုတ်ကရင်နီလာသိမ်းမယ်အဲ့ဒါကျွန်တော်တို့ရဲ့ပလန်ပဲအဲ့စစ်ကောင်စီလည်းသိတယ်အကုန်လုံးသိတယ်ပြောထားပြီးသားသတိမထားကြတာအဲ့တော့အကြီးကြီးတို့လုံနေတယ်အကြီးကြီးလည်းစီမံလာတယ်ခွဲထားတာဝန်ယူခွဲယူထားပြီးသားအဲ့ဒီရဲ့ဘုလိုပြောမယ်စီမံချက်တွေအရာဦးမြဝတီကိုတိုက်တာမြဝတီကိုဘလောက်ရမလဲဘလောက်သိမ်းမလဲဆိုတာကလည်းသူတို့အကုန်သိထားပြီးသားကျွန်တော်တို့ကတော့ရအောင်ဝိုင်းဦးတော့လှော်ပေးတာပေါ့ပုပ်ပုလေးလေးပြောရင်ဝိုင်းလှော်ပေးတာပေါ့အာ BGG ကိုအထင်မလွဲပါနဲ့ပြောပါစီလှုပ်ပါစီဟာမရဘူးလားသူတို့ကစစ်ကောင်စီအတိုင်းမျက်နှာဖုံးပြခွာချပြီလားရတယ်လေပေးမနူသူတို့အစ်စ်လောက်မပြောနဲ့သူတို့ရဲ့ခေါင်းကိုင်ဖခင်ကြီးစိတ်ကောင်းစီဦးတော်ကျွန်တော်တို့ကပေးမနူပြန်ချနေတာသူတို့လောက်ပါ sorry ပဲဒါကြောင့်ဤကိုများခင်ဗျာရွှေဘလာပါသူတို့ငငယ်တော့အဲ့ဒီခေကိုမိကြတာရုပ်ရှင်သက်ကြည့်ရင်လေရွှေဘခေရွှေဘခေရုပ်ရှင်ကျွန်တော်မိတယ်เนาะကျွန်တော်တို့လူငယ်ဘဝမှာအဲ့ဒီခေကရုပ်ရှင်ဟာဟပ်တိုင်းလဲပေးတယ်သီလားရုပ်ရှင်ကြည့်ပြီးရွှေဘခံရပြီဆိုရင်ကအော်သလားမမိနဲ့မကျေနပ်ဘူးသီလားရွှေဘခံရပြီဆိုအော်ကြပြီရွှေဘပြန်ချရမှာလေအဲ့ဒီအချိန်မှာဟပ်ပတိုင်းပြီးပြီးတော့အဲ့ဒီလူတယောက်ထွက်လာတယ်လော့စပီကာရင်းနဲ့မပူပါနဲ့မပူပါနဲ့ပြိသက်ကြီးခင်ဗျာရွှေဘပြန်ချပါပါမကြခင်ရွှေဘပြန်ချပါအခုလဲကျွန်တော်ကအဲ့လိုအော်ပေးရမလို့ဖြစ်နေပြီမပူပါနဲ့မပူပါနဲ့ရွှေဘပြန်ချပါမမိကြလားကျွန်တော်ငငယ်တော့ကရွှေဘရုပ်ရှင်ရုံသက်ကြည့်ရင်လေဟိုခေတ်ကရွှေဘခံရပြီဆိုရင်အော်ပရိသတ်ကမကျေနပ်ဘူးစိတ်ဆိုးတယ်ဘာလို့လူဆိုးကဆိုးနိုင်ရွှေဘကြီးပဲခံနေရလို့အဲ့ဒီအချိန်မှာနောက်ဆုံးဟိုပရိသတ်ကဝူဝါဝူဝါဝိုင်းអော်တဲ့အချိန်မှာဝိုင်းអော်တဲ့အချိန်မှာရုပ်ရှင်ကိုခဏရက်လိုက်ရတယ်ဟပ်တိုင်းပေးလိုက်ရတယ်မိတွေလင်းလာပြီးတော့အဲ့မှာလော့စပီကာကြီးနဲ့တက်လာပြီးတော့အာမပူပါနဲ့ပရိသတ်ကြီးခင်ဗျာရွှေဘပြန်ချပါပါမကြခင်ပြန်ချပါမပူပါနဲ့စက်သိန်းချပါပါအဲ့ဒီအချိန်မှာအာငါတို့ရွှေဘဆိုអော်ကြတာအခုလေအဲ့လိုပြောရမလို့ဖြစ်နေပြီပြိဿကြီးမပူပါနဲ့ရွှေဘပြန်ချမှာသတ်တဲ့ရင်ရွှေဘပဲနိုင်မှာဟုတ်ပြီနော်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်မိတဲ့လူတွေကိုမေးကြည့်ပါနော်ကျွန်တော်ကမိသားလို့ပြောတာကျွန်တော်ခုနကရေတော့ယုံထဲမှာရှိတယ်အတော့မပြီးပါနဲ့နော်မပူပါနဲ့ပြောတာရွှေဘပြန်ချမှာပါနော်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ဝင်ရောက်ဆွေးနွေးခြင်းနဲ့သူများရှိရင်လည်းဆွေးနွေးလို့ရပါတယ်ကျွန်တော်နောက်ဆုံးတစ်ချက်ရှယ်ပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်เนาะညီကိုများကျွန်တော်တို့ရဲ့မီဒီယာတွေမှာပါမကျွန်တော်ကတော့ဒီသတင်းကိုလက်ခံတယ်ကျွန်တော်တို့ရဲ့ယုံကြည်တဲ့မီဒီယာတွေပေါ့เนาะခေတ်စ်နှွေဦးပေါ့เนาะစပရင်ပေါ့ပြည်ပစပရင်နှွေဦးပြီးတော့အေယာဝတီမြန်မာနောင်းအစ်စမ DBB
အဲ့တော့ကိုကိုဘယ်သူလာသိမ်းမေးမလဲကိုကျွန်တော်တို့ချပြလိုက်ပြီနော်အဲ့တော့ကျွန်တော်ချပြလိုက်ပြီအဲ့တော့ကျွန်တော်တို့ကိုဘသူကိုအားပေးရမလဲဆိုတာလဲကိုကိုတိကိုတိတော့ပါကိုမျိုးဘယ်သူလာမလဲဆိုတာအဲ့တော့ဂျေဇုအများကြီးတင်ပါတယ်ညီကိုမောင်နှမများအားလို့ဂျေဇုတင်ပါတယ်ကျွန်တော်ပြောတဲ့ triangle ပါမန်နီပတ်စံအရေးကြီးတယ်ပတ်စံဝိုင်းလှူကြပါ PRF မြန်မာတွေများဝင်ပေးကြပါနောက်မို့လေအခုအာဒီစစ်ကြောင်းတွေစက်တင်နဲ့စစ်ကြောင်းကြားပြူစစ်ကြောင်းအခုကြီးကော်ပိုရာစစ်ကြောင်းစစ်ကြောင်းတွေကိုဒါရိုက်လှူတန်းပေးကြပါတို့ရဲ့ page တွေမှာအကုန်သွားလှူလို့ရပါတယ်တို့ဒီနုပေးနဲ့လည်း NUG ပေးနဲ့လည်းပေးလို့ရတယ်အကုန်ပေးလို့ရတယ်သွားလှူပေးကြပါပြီးတော့အင်အားကျွန်တော်တို့အင်အားကြီးတဲ့ကြီးအောင်ဝိုင်းပြီးတော့ဝိုင်းလို့ပေးကြပါစီလုံးညို့မှုကျွန်တော်တို့ဒီပိုးပြီးစီလုံးညို့မှုလို့တယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအရှိကိုဆက်သွားမယ်အဲ့တော့အားလုံးမင်္ဂလာပါယေရှုမြတ်ကြီးတင်ပါတယ်ကျွန်တော်ခဏဆောက်ပေးနေတာပါအဲ့တော့အိဆောက်ပေးနေတာခဏဆောက်နေတယ်ဒါဝင်ရောက်ဆွေးနွေးခြင်းရပါတယ်ဒါပေမဲ့ကျွန်တော်ပြောကျွန်တော်တို့ဘက်ကပေးရမယ် A group ကလူပဲရမယ် B group ကလူတွေမရပါဘူးဒါပေမဲ့ပြောလို့မရသေးဘူးလေဒီညဝိုင်းချရင်လည်းချမှာပေါ့ဗျာနော်နေပြင်းရချရင်လည်းချမှာပေါ့နှစ်ခွန်ငါးထဲမှာဆိုစော်လို့သိကောင်းလားဥမာနေဆက်မြင်းမှာဖြစ်နေလို့မပြောတတ်သေးဘူးလေကျွန်တော်မှလည်းသတင်းမရှိပါဘူးဘူဖြစ်ချင်တာပြောကြည့်တာပေါ့နော်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ရွှေဘပြန်ချမှာပါနော်မပူပါနဲ့ရွှေဘပြန်ချမှာမင်္ဂလာပါ